Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Ration Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီ Sunday ညနေပိုင်းအတွက်လည်းကျွန်တော်သတင်းလေးတွေကြီးညာပြချင်ပါတယ်အဲ့ဒါကတော့ဘာလဲဆိုတော့စိတ်မကောင်းစရာသတင်းတစ်ခုဖြစ်ပါတယ်စစ်တပ်ကဆက်လက်ပြီးတော့ဗောနော်နောက်ထပ်ဖုံးကြီးတစ်ပါးကိုဒီပြစ်ခတ်လိုက်လို့ပြန်လည်တော်မူသွားတယ်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးတော့ဗောနော်တခြားသတင်းတွေကျွန်တော်ကြည့်ရဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်အသေးစိတ်သွားကြည့်လာအောင်နော်ဒီမြင်းချံမြို့ဝင်မှာ ਨੇ ဆုပ်စုကပြစ်ခတ်လို့ဘုံတော်ကြီးတစ်ပါးပြန်လွန်သွားတယ်ဗောနော်လို့ MPD တပ်ဖွဲ့ကပြစ်တက်တာလို့ဆုပ်စုကလိန်ညာသတင်းဖြန့်ထားပေမဲ့ဒီ MPD တပ်ဖွဲ့ကညင်းဆိုထားတယ်ဆိုတော့တွေ့ရတယ်ဗောနော်အဲ့တော့အဘယ်မှာလဲဆိုတော့မန္တလေးတိုင်းမြင်းချံမြို့အမှတ်18ဝန်ထမ်းကွက်တက်မှာမနေ့ကည10နာရီဝန်းကျင်ဆုပ်စုကပြစ်ခတ်လို့ရွာဘက်ကနေမြင်းချံမြို့ကိုလူနာလာပို့တဲ့ဘုံကြီးတစ်ပါးပြန်လွန်တော်မူတယ်လို့သတင်းရရှိပါတယ်ဗောနော်အဲ့တော့ဒါကတော့နာမည်ရမ်းမကြီးတဲ့ဆရာတော်တက်ဗောတစ်ပါးဖြစ်ဘုံကြီးတစ်ပါးဖြစ်မယ်ထင်ပါတယ်နော်ဘောဆိုဒီမှာတေချာမေးထားလို့ဆိုတော့เนาะအသိပြီးတော့လည်းတရင်ရမတက်အောင်ပေါ့เนาะဒါပေမဲ့အခုဒီမှာဒီ Monthly Free Press ကနေတင်ထားတာဖြစ်ပါတယ်เนาะအဲ့တော့ဒီမှာမနေ့ရက်ဇွန်22ရက်ည10နာရီခန့်ကလည်းမြင်းချံမြို့အမှတ်18ဝန်ထမ်းကွက်တင်မှာစက္ခပြားမှာနေပြည်တော်ရှင်းလင်းရေးပြစ်ခတ်တော်ကြောင့်ဘုံကြီးတို့ပြန်လွန်တော်မူတဲ့စက္ခပြားမှာအမှတ်18မှာစက္ခနိစ္စသူတွေစက္ခပြူတွေကိုကူညီပေးသူတွေကိုစစ်ကြောင်းထိုးမှမို့နေပြည်တော်ရှင်းလင်းတာလုပ်မယ်လို့ကြိုအတိပေးတာလည်းရှိခဲ့တယ်လို့သိရပါတယ်တဲ့အမှတ်18ဝန်ထမ်းကွက်တင်မှာKTV အများပြရှိရာရက်ကွက်ဖြစ်တယ်လို့မြင်းကြံလူရုလှူရှာမှုကော်မတီကပေါ်ပြထားပါတယ်ဆိုတွေ့ရတယ်နော်အဲ့တော့ဒါကတော့သူတို့ပြခဲ့ထားတဲ့ဒီတန်ခါကားဖြစ်ပါရနော်ဒီမှာဆိုရင်ဒီမှာမြင်းချံမြို့နယ်ပါနော်တန်ခါတွေနဲ့ပတ်သက်တဲ့ဒီဒစိတ်တွေပါတယ်ပေါ့နော်ဒီမှာကားနံပါတ်တွေပါအစပါနော်ဒါကတော့ဒီပြလွန်တော်မူသွားတဲ့ဘုံကြီးဖြစ်ပါရနော်စိတ်မကောင်းစရာပါနော်ကိုဒီရက်ပိုင်းမှာတော့ဒီဘုံကြီးနဲ့ပတ်သက်ပြီးဒရင်းနဲ့တော်တော်လေးကိုစိတ်လာပါနော်နောက်ထပ်လေပေါ့နော်ဒီအင်းတော်နန့်တာရွာဘုံကြီးကျောင်းကိုစစ်တပ်ကလေးဖြစ်ဘုံကျဲမှုတဲ့တန်ရာတပါအပါဝင်ပြည်သူ14ဦးတေဆုံးပြီး10ဦးကျော်ဒဏ်ရာရသွားပါတယ်ပေါ့နော်အဲ့ဒါကတော့ဒီဇွန်လ22ရက်ညနေပိုင်းကညပိုင်းကလို့ပြောတယ်ပေါ့နော်အဲ့တော့ဘယ်နေရာလဲဆိုတော့စကိုင်းတိုင်းအင်းတော်မြို့နယ်နန့်တာကျေးရွာဘုံကျောင်းကိုအကြမ်းဖက်စစ်ကောင်စီတပ်ကလေကြောင်းဖြင့်ဘုံကျဲတိုက်ခိုက်ခဲ့ရတဲ့တန်ရာတပါအပါဝင်ပြည်သူ14ဦးတေဆုံးပြီး10ဦးကျော်ဒဏ်ရာရရှိခဲ့ကြောင်းဒေသပြည်သူများကခေတ္တတရင်ဌာနကိုပြောပြပါတယ်ဗောနခေတ္တကနေပြောထားတဲ့တရင်ဖြစ်ပါတယ်เนาะအဲ့တော့လင်းရင်နဲ့ဘုံကျဲလို့တန်ရာတွေထပ်ပြီးတော့ပြန်လွန်တော်မူသွားတာကိုတွေ့ရတယ်ဗောနအဲ့တော့အခုရဲ့ပိုင်းမှာတော့ဒီမှားလာစစ်တက်ကတော့เนาะဒီတန်ရာနဲ့ပတ်သက်ပြီးတော့တော်တော်လေးကိုအကူအညီများနေတာဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်နောက်ထပ်တရင်ပုတ်ကတော့ဒီ breaking news ဆိုပြီးတက်လာတယ်ခေတ္တကတရင်လေးဖြစ်ပါတယ်เนาะအမ်မြူနယ်ရှိတဲ့နောက်ပိုင်းတိုင်းစစ်ဌာနကျူရှေ့ကစကန်ဖြစ်တော့တဲ့တော်ဟိန်တောင်ပြူဟာဂုံကိုအေအေကအပိတက်တိုက်ခိုက်တိမ့်မဲ့လိုက်ပြီဆိုတဲ့သတင်းကောင်းမဖြစ်ပါဘူးเนาะဒါကတော့23ရက်နနက်2နာရီဆိုတော့ဒီနေ့နနက်မနက်2နာရီပေါ့เนาะတိုက်ခိုက်တိမ့်မဲ့လိုက်တာဖြစ်ပါတယ်အဲ့တော့ဂဇူကိုင်းပြူဟာဂုံချသွားလို့ချသွားပြီလို့ပြောလို့ရပါတယ်တဲ့အဆက်အသွယ်ပြတ်တောက်တယ်ဆိုတာကစကန်ဂုံချသွားလို့မဆက်သွယ်နိုင်တော့တာပါလို့စစ်တပ်သတင်းရင်းမြစ်ကဆိုပါတယ်တဲ့အဲ့တော့ဒီမှာပျောက်ဆုံးသွားတာတို့မတွေ့တော့ဘူးဆိုရင်တော့ဒါသေချာပါပေါ့เนาะဒါကတော့ဘဝတစ်ပါးတော့ပြောင်းသွားပြီပေါ့เนาะโอเคဒါကတော့တို့ဒီတိုက်ခတ်သိမ်းပြလိုက်တဲ့စကန်ဖြစ်ပါတယ်เนาะနောက်ထပ်သတင်းတစ်ပုဒ်ကတော့တောင်ကုန်းမြို့သူစစ်ကူသွားတော့စစ်ကြောင်းကိုအေအေကဂျားဖြတ်တိုက်ခိုက်မှုစစ်တပ်ဘက်မှ60ကျော်တေဆုံးပြီးစစ်ကြောင်းပြတ်သွားစစ်ကောင်စစ်တပ်ဖွဲ့များအဆက်အသွယ်ပြတ်တောက်နေတယ်ဒီမှာလည်းအဆက်အသွယ်ပြတ်တောက်နေပြန်ပြီเนาะအားလုံးခုနလိုပါပဲเนาะစစ်တပ်ပြတ်တောက်လို့ဆိုသိကြပါပြီเนาะဒါတော့အေအေရဲ့အောင်မြင်မှုဒီနေ့မှာတွေ့နေရတာဖြစ်ပါတယ်เนาะတစ်ဖက်မှာလည်းဒီစစ်ကောင်စီကတိုင်ရည်နဲ့ပတ်သက်ပြီးတော့ဒီပြစ်ခတ်တိုင်းတော်တော်လေးကိုများလာတယ်ဆိုရင်လည်းတွေ့ရတယ်ပေါ့နော်သူတို့ဘက်ကမှအကူတူတွေပို့ပြီးတော့ကြီးလာတယ်ဆိုတာကိုကျွန်တော်တို့ပြောစရာတော့မလိုတော့ပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီတီတကူဆရာတော်ဘုရားနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီအမှုကသာမပေါ်ပဲပဲတော့ပေါ့နော်ဒီအကန့်သုံးစစ်ဆရာတော်ကမမိတ်မဲနဲ့ပေါ့နော်ဒီအမှုကမပေါ်ခဲ့ဘူးဒီ PDF ကဒီဆရာတော်ကိုလှုပ်ချန်တာပါဆိုပြီးမှပြည်သူကယုံသွားတယ်ဆိုရင်တီတကူဆရာကဘလို့ပြန်မိတ်မလဲဆိုတော့ပေါ့နော်ဒီဖုန်းတော့ဒီဖုန်းကရှင်းပြထားတာဖြစ်ပါတယ်နော်တစ်ချက်တော့ကြည့်ကြည့်အောင်နော်ဝင်းနေပြီးတယ်ဆရာတော်ကိုလှုပ်ချန်တာစစ်တပ်ကမဟုတ်ဘူး PDF ကလှုပ်ချန်တာပါလို့စစ်တပ်ကဖြစ်စေခြင်းနဲ့တင်းအတိုင်းသာလူအများကတစ်ချက်ချက်ယုံကြည်ပြီးတော့အဲ့ဒီတင်းဒီဖြစ်နေမယ်ဆိုပြီးတီတကူဆရာတော်အခုလိုစကားမျိုးပြောမလားဒီပြောမလဲเนาะမြန်မာပြည်ကိုနှောက်ယှက်နေတဲ့ဝိဇ္ဇာတွေကိုငါတို့အပြီးတိုင်းဖေရှားရမယ်ဆိုတဲ့စကားမျိုးပြောလာနေမလို့ခွန်ပြုတယ်။သူကိုပေါ်ကြလာတဲ့မျိုးဆိုရင်တော့သူပြီးခံနိုင်မလား။ဟိုအနေနဲ့ဆိုလိုချင်တာကတရားကွဲမှာအလူဝတ္ထုအတွက်သူတတ်မှတ်ထားတဲ့အခြေအတွေ့ပေါ့နော်။သိတရား200သိတရား200မပြည့်ဘူးဆိုရင်တော့မစိတ်တူတဲ့ခွန်ကြီး။တရားဟောတဲ့အခါကျရင်မိုက်မကောင်းရင်တော့မှအောင်တော့ပြီးတော့ဒေါသထွက်တဲ့ပြည်ကိုပြီးခံစေအမတန်နေပါတဲ့သူတို့နာမည်ကြီးတွေကသူကမိုက်ကလေးအာမကောင်းတာတော့မှစိတ်တူဒေါသထွက်နေရတဲ့သူကလူတယောက်ကြီးဒီွားတဲ့ကိစ္စကို
ဖာကြောင့်လောက်ပြီးတန်းနေရတာပြန်ပြေလို့မရတော့ဘူးဒီအမားသုံးတရားမရဒီအမားဝိရောဓတန်ခါတော့အပိပိယမရောက်ထပ်ပြီးတော့လည်းဘာပိဒိက္ခာကြီးခွတ်လို့ချင်းဝိပြောင်းချင်းဖြင့်တိမ်သိမ်းရှောက်ရှောက်တော်မူကြပါဗျာဒီမတရားမှုကြီးကိုအကြောက်ဖြစ်ရတယ်လေမတရားမှုရဲ့စဉ်းမြစ်ကိုပေါ်ထုတ်ခြင်းနဲ့စိတ်ကဟောတဏ္ဍာတိုင်းမှာဖြစ်ပေါ်နေတယ်ရိုးစားဟာမိတော့တင်မတော်ဘူးတိုင်းပြည်တော်ကိုဟောလုံချောင်းသွားနိုင်စေနဲ့မိအလျံဖြစ်သွားနိုင်တယ်ဆိုတာသိကြပါတယ်ဒါကြောင့်မို့လို့ဒီမိလျံကြီးကနော်သူ့ရဲ့အာဏာကိုနောက်ဝင်ဆိုမြေမြုပ်တင်းကျူနိုင်တော့တဲ့မိတော်ကြီးထီကိုချောက်သွားစေနိုင်ပါတယ်ဒီရိုးစားကြောင့်မို့လို့ကြောင်းနံတရားနဲ့စစ်တပ်ဟာအဲတော်ကြတယ်မျိုးပြောလိုက်မျိုးတမျိုးပြောလိုက်တော်ကြတယ်မျိုးပြောလိုက်နဲ့ဒီတင်းပေါ်မှာအမျိုးမျိုးအဖို့ဖို့သူတို့တုံးနေဒီတင်းကနေပြီးတော့တန်ရှင်ကြီးကျော့တော့ပြီးတော့ကိုယ်ကိုလည်းအဲလွတ်လိုက်တယ်လို့ပုံမှန်ထင်တယ်ရှင်မကလန်ပရိနိဗ္ဗာန်ဆန်တော့ရှင်ပြောလို့ဒီရသကြုံပဲလူဆုံးကားရဝိုက်ရိုက်တာဘာပရိပက္ခမှာမပြည့်ဘူးအဲ့ဒီဘွေးခေါ်ဘုံအနေနဲ့ပြောရင်ရှင်မောကလန်အကြောင်းပဲပြောရမှာပေါ့အနန္တကလန်အနန္တနဂါမင်းကိုသွားတဲ့အခါမှာတိကလိုက်မောကလန်မင်းဘာမှပြညာမပြနဲ့လို့ပြောသလားဒီအနန္တကလန်နဂါမင်းကိုဥညွတ်သွားအောင်ဟိုနောက်ဆုံးသွားအောင်မင်းလုပ်လို့ဘုရားပြောပြီးတော့ရှင်မောကလန်ကိုတွတ်လိုက်တာနော်ဒီရှင်မောကလန်ပြေဆုံးမှုနဲ့ပတ်သက်ပြီးတော့ဆရာတော်ပြောသလိုဘယ်သူမှဘာမှမလုပ်တော့တာမဟုတ်ဘူးဒီကုသ900ကိုရှင်မင်းကပန်းပြီးတော့ထိုက်တဲ့အပြစ်ဒဏ်ကြီးကြီးတဲ့အပြစ်ဒဏ်ကြီးပြလိုက်တယ်ဆိုတော့ဥစ္စာလည်းရှိတယ်ဥစ္စာကပြည်သူဆရာတော်ပြောသလိုဘယ်သူမှဘာမှမလုပ်ပဲညီတက်သွားတာမဟုတ်ပဲねเนาะရှင်မောကလံကိုတတ်ဖြတ်ခြင်းကြောင့်ဒီဇတ်တော်ရင်းမှာသာဝတ္ထမတန်ကြည့်မယ်ဆိုရင်ဒီခိုးသား900ကိုရှင်မင်းကဖမ်းပြီးတော့တကယ်ကြီးကြီးတဲ့အပြစ်ဒဏ်ကိုချင်းချင်းချမှတ်လိုက်တယ်ဆိုတဲ့ဥစ္စာကဇတ်တော်ရင်းမှာပါပြီလားဖြစ်တယ်အဲဇာလန်တစ်ခုကိုချင်းအောင်ထင်မှဖြစ်အောင်ပြောပြီးတော့လူတွေကိုချွေးပစ်လိုက်တာပဲဖြစ်တယ်ဇာလန်ကလည်းဘယ်လိုပြောမလဲဆိုရင်ဂျင်းထည့်ပြီးတော့ပေါ့ဒီအစကားနဲ့ပြောမယ်ဆိုရင်အမှန်တရားစန္ဒန်လေးကိုနော်တကယ်ဂျင်းများများအုပ်ပြီးတော့တော်လိုက်တဲ့အခါကျတော့သူပြောတဲ့ဥစ္စာအပဲမှန်တယ်သူတို့ဟာဒီတန်ဃာကြီးရဲ့အာဟာဘလောက်ထိကြီးမားတယ်ဆိုတာသူတို့အကျဉ်းချင်းခံစားရတယ်တန်ဃာကြီးရဲ့အာကြောင့်ဒီလူတွေဘလောက်ထိပေါင်းလာတယ်ဆိုတဲ့ဥစ္စာကိုဒီစစ်တပ်ဟာအကျဉ်းချင်းနားလည်သဘောပေါက်မှုအခုအချိန်ချင်းခါမှာဝိနည်းမိတိုင်ကိုဆရာတော်ရဲ့ဇာပနာကိုအမူပြုအကြောင်းပြုပြီးတော့လူလူရဲ့ဈာထဲမှာကြီးစွာသောပေါက်ပွဲမှုတို့ဖြစ်ဖို့ကိုတာဆူနေပြီလို့သူရဲ့စိတ်ရဲ့ဥတည်တာအဲ့ဒီကိုဥတည်နေပါတယ်အဲ့လိုဥတည်နေတဲ့ဥစ္စာကိုဂလန်ရွယ်ကိုနော်ဒီလိုပေါက်ပွဲမှုတွေမဖြစ်ဖို့အတွက်ကိုဒီဆရာတော်ကိုအသုံးပြုပြီးတော့အဲပြည်သူနဲ့အစိုးရအတွင်းညီဖို့ဆိုတဲ့စကားကိုလာပြောတာဖြစ်တယ်ပြည်သူနဲ့အစိုးရဆိုတာပြည်သူနဲ့စစ်တပ်ဒီမျိုးစစ်တပ်ပေါ့စစ်တပ်ကိုပြည်သူကခါခါတီးတီးယုံမုန်းနေတယ်ဆိုတဲ့ဥစ္စာကိုတော်ပါဘူးစစ်တပ်ကိုဘယ်လိုနည်းနဲ့မှပြည်သူကညှို့နိုင်မှာမဟုတ်ဘူးလက်တွဲနိုင်မှာမဟုတ်ဘူးလက်ခံနိုင်မှာမဟုတ်ဘူးစစ်တပ်အမြင့်ပြတ်တောင်းမှတာနည်းနဲ့မှလူငင်းငန်းမယ်ဆိုတဲ့စိတ်ကပြည်သူပြည်အောင်ရဲ့နှလုံးသားကစဉ်းစားကြည့်တာဖြစ်တဲ့ကြောင့်ပြည်သူနဲ့စစ်တပ်နည်းရိုးဒါပြောတဲ့သူကလည်းပြည်ပြည့်ချမ်းသူပဲဖြစ်ပါတယ်ကဲဒါကတော့ဆရာတော်မှိန်ထားတဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒီတန်ခါရီသာပေါ့နော်ဒီ2ဒေါ်လာမှာအုံနဲ့ချင်းနဲ့ပါလာမှာတော့တော်တော်ကြီးကိုခိုးဘကကြောက်နေတာသိကြပါတယ်เนาะအဲ့တော့တကယ်တော့ပါလာမဲ့အနေထားမှာလည်းရှိနေတယ်ပေါ့เนาะဒါဆိုတော့မတရားမှုတွေအများများနေပေါ့เนาะအဲ့တော့ဒီနေ့မှာခုကျွန်တော်ခုနတင်ဆက်ခဲ့တယ်လို့ပဲပေါ့เนาะဒီနေ့မှာတော့တန်ရနှစ်ပါးပေါ့เนาะတပားပြစ်ခတ်ခံတပားဘုံးကျဲခံတယ်ပေါ့เนาะအဲ့တော့ဒါမျိုးတွေဆက်ဖြစ်နေတယ်လေเนาะဒါတော့မှဟိုအများကြီးမသိတာအများကြီးရှိတယ်ပေါ့เนาะအဲ့တော့တန်ရရဲ့ဒါပါလာတယ်ဆိုရင်เนาะဒီ new dollar နဲ့ပြန်ပြန်ပြီးမယ်ပြီးတော့အဲ့ဒီဟာကိုလည်းခိုးဘကအရန်ကြောက်နေဆိုတော့ကျွန်တော်တွေ့ရတယ်ပေါ့เนาะဟုတ်ကဲ့ကျွန်တော်နောက်ထပ်ပါเนาะဒီဥစိန်တီနဲ့ဥပေါစီတို့ရဲ့သူတို့တင်ဆက်နေကြဗီဒီယိုတွေကနေပါเนาะကျွန်တော်ဒီကိုဆရာတော်နဲ့ပတ်သက်တဲ့ဟာလေးအတူလေးပါเนาะကျွန်တော်ဖြတ်ပြီးတော့တင်ဆက်ပေးချင်တာဖြစ်ပါတယ်เนาะအရှိရောတော့သူတို့ရဲ့ channel မှာသွားကြည့်ပေးပါเนาะဒီမှာတော့ကျွန်တော်ကတော့တရားဆက်ဆက်ပြီးတော့ပါเนาะသူတို့ရဲ့ဒီဟာတာလေးနဲ့ဒီပြောထားတဲ့ဟာလေးသဘောကျလို့ပါเนาะကျွန်တော်တင်ဆက်ပေးထားဖြစ်ပါတယ်เนาะဘယ်လိုပါဗျအမားကိုစုတ်ကြိုင်တာတော့တခြားမဟုတ်ဘူးဗျဒီကျွန်တော်တရားပလင်ပေါ်မှာဗျံကလေးနဲ့ချင်ရိုက်ပြီးတော့ဒီကျွန်တော်လူမိုက်အားပေးဒီကျွန်တော်တို့မာစီရီနဲ့ smiling google လေအော်ဆရာတော် google ဟုတ်ပြီဘာဖြစ်လို့လဲ तू อ่ะအမုတ်လေဗတ် तू อ่ะဒီအမားပကနေအခုကဆိုတော့ तू ရက်တည်နေ
ဒါအပြည့်တော့မေးပြီလေမမမဟုတ်ဒီဒါတော့ဒီလိုရှိတယ်ကွာဟိုဂူဂူကဟိုအဲ့လိုပြောတဲ့ဥစ္စာကလည်းတခြားတော့မဟုတ်ဘူးကွာလို့နောက်ထပ်တစ်ခါဒီ2000ခုရွှေရောင်တော်လန်ရေးရလို့အဲ့လိုမျိုးဖြစ်သွားမှာစိုးလို့အဲသူကတော့ထိန်းတာအထိန်းတယ်ကွာနော်ထိန်းတာထိန်းတာထိန်းအဲ့လိုမှသွားမပြောပေးရင်သူ့ဒီမာစီဒီကားနဲ့ပိုင်ဆိုင်တဲ့ဟာတွေဒီစစ်တပ်ကပြန်သိမ်းမှကြောက်လို့အဲ့လိုမဟုတ်ဘူးနော်ဟိုအဲ့ဒါလေပါကောင်းပါမှာပေါ့ပါမလို့ပါပါပါကောင်းပါမှာသွားမပြောပေးရင်တော့တက်ကပြန်သိမ်းမှာအဲပါကောင်းပါမှာပေါ့ဟုတ်တော့ဒါပေမဲ့ကွာဟိုအဲ့ဘက်ဥကြည့်လို့မသွားပါနဲ့အဲ့လောက်ကြည့်လို့မသွားပါနဲ့နော်ဟိုကိုအမြင်ကျေပေးလိုက်ပါအမြင်ကျေမင်းတို့ကအမြင်ကျေပေးလိုက်ကြည်နင်ပေးလိုက်ပါပေါ့ကွာဒီသူကဘာဖြစ်သွားလဲဆိုတော့အတိတ်တစ်ခုရပါတယ်ဘာတွေသိဝါဝါမြင်တိုင်းရွှေမဟုတ်တော့ဘူးသိသွားပြီဘာလဲကွာဝါဝါမြင်တိုင်းရွှေမဟုတ်ဟောတင်ငန်းဝတ်ထားတိုင်းဘုံကြီးအစ်စ်မဟုတ်ဩငါတို့စီရဆရာတော်တွေကအနီနဲ့အညိုပဲဝတ်တယ်လေကွာအဝါမှမဝတ်တာဟာဝတ်ပါတယ်တချို့အဝါတွေဝတ်တယ်ဗျမင်းရလေကွာဝါဝါမြင်တိုင်းရွှေအစ်စ်မတင်နဲ့ဆိုတော့အဲ့စကားတော့မပြောပါနဲ့မင်းရလေမေကူကူဆိုရင်ကြည့်တောင်မွေးနေကွာသူကိုးထီသွားတယ်အသက်လည်းကြီးပြီကွာမင်းသွားပြီးတော့မင်းကြောင်းပါနော်သွားလိန်လေးရတာလိန်လေးမဟုတ်ဘူးကြောင်းပြရတာဖြစ်မှာဆိုလို့သူပစ္စည်းတွေပြန်သိမ်းခံရမှာဆိုလို့ပစ္စည်းတွေပြန်သိမ်းရင် तू ကဒီလိုမျိုးမဟုတ်ဘူးအုံကြွမှာဆိုလို့သူကအုံကြွမှာဆိုလို့အဲ့လိုမျိုးဥစ္စာတုတ်ပြီးတာကိုယ့်ဘက်ကမားတာတော့မားတာပေါ့ကွာဟုတ်ဒါပေမဲ့မားတယ်နော်မားတာမားတယ်လေဝင်ခံပြီးွားပြီ50ပဲတောင်ဝင်ခံပြီးွားအကြကြပြောပြီးွားပြီလေထပ်မမေးတဲ့တော့ထပ်မမေးတဲ့တော့ว้าအခုဂူဂူကဘယ်ရောက်နေပြီလဲ။ तू ကအပွဲဆက်များတယ်တော့။အခုဒီကျွန်တော်တို့ဒီ smiling ကကြောင်းကိုပြန်မကြွသေးဘူးပါ။ဟမမဟုတ်ဘူးအတက်လေးကြည့်ပြီလေကြောင်းကိုပြန်ကြွခိုင်းလိုက်တော့လေ။ smiling ကိုတော့အခုမြင်းကြံဘက်ကိုထက်သွားတယ်ပါ။မြင်းကြံဘက်ဘာရှိလို့လဲ။မြင်းကြံဘက်ကဒီကျွန်တော်တို့ဒီကျောင်းစခမရွာပေါ့နော်။စခမရွာဒီဆရာတော်ကဒီကျွန်တော်စစ်တပ်ကပြစ်လို့ပဲပြန်လို့တော်မူသွားတယ်တဲ့။အဲ့ဒါလေ तू အဲ့ဘက်မှာသွားပြီးတော့ तू တောင်းပန်ပေးရမယ်လေ။ဟာတော့ပြီကွာ။ဝတ်ဆက်များတယ်အဲ့တော့ဗျကျွန်တော်ထင်တာကတော့ဒီ2024ဒီကုံလောက်အထိอ่ะဒီကျွန်တော် smiling ကိုတော့အเจ้าကိုပြန်မရောက်တော့ဘူးဗျအเจ้าကိုလိုက်တောင်းမှန်ပါလေအဲ့လိုဘာဖြစ်လို့လဲပုံးလေသူကအဲ့တက်ကပြစ်တိုင်းသူလိုက်ပြီးတောင်းမှန်ပါဘွာလေအဲ့လိုလူလုံးတွေရောမင်းအเจ้าကြားလေဆရာတော်ဓာတ်ရိုက်မင်းအเจ้าကြားလို့ရရင်ရမရရင်သူ့ရဲ့ PSO ရှိတယ်ဟုတ်သူ့ရဲ့ PSO ပဲအเจ้าကြားတယ်ခုတော့ဝါဆိုကန်နီးနေဘွာဝါနှုတ်ရောက်ခံနီးပြီဆိုတော့ဆရာတော်အဲ့လိုမဟုတ်ပါဆရာတော်လို့မပြောဆရာတော်လို့ပြောရင်ကျွန်တော်တို့ guide ပြင်သွားမယ် smiling ကိုတော့ smiling ကိုတော့ smiling gugu ကိုတော့ဟုတ်ဟုတ်ပြီအဲ့ smiling gugu ကိုဟိုပြောလိုက်ကွာငါတို့ဒီเจ้าနေเจ้าနေကိုအဲ့လိုသွားနေမယ်ဆိုရင်เจ้าပြန်မရောက်တော့ဘူးဆိုရင်ဝါလဲဆိုကန်နီးနေဝါဆိုကန်နီးတော့တွေ့တဲ့เจ้าမှာပဲဝါဆိုလိုက်ပါလို့နော်ဝါဆိုလိုက်ပါနော်ဝါဆိုလိုက်ပါတို့တခုတော့ထပ်မလိုက်မယ်ပါပါပါနေသူလဲဒီမှန်ပိတ်ပြီးတော့မမောင်းနဲ့မှားတတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကိုလဲကြရင်တောင်းမှပေးမယ်လို့မရှိဘူးဟုတ်တယ်ဟုတ်တယ်ဒါပေမဲ့ तू ကတော့ရှိတယ်ကွာ तू ကတော့အလံအမြဲတမ်းထောင်နေပါလေအလံလေးအမြဲတမ်းထောင်နေအလံဖြူပေါ့နော်အလံဖြူပေါ့အလံဖြူပေါ့မနစ်ကလဲ तू ကလဲဒီမှာကွာမြန်မာပြည်မှာ तू မရှိဘူးလေကွာရုရှားမှာ तू ကတော့ပြောဝါဆိုလဲလေကွာတပုံးလာအေးပေါ့တော့ပုံးလာတာ तू အနေရရှိပါမဟုတ်ဘူးရထားလိုက်ပြအဲ့ကိစ္စထားလိုက်အေးဟုတ်ပြီဟုတ်ပြီဒီမျိုးဥစ္စာလေးပြောလိုက်ဒီမျိုးဥစ္စာလေးပြောလိုက်တော့ဟုတ်ကဲ့ဒါကတော့ဥစဉ်တင်တဲ့ဥပ္ပစုရဲ့ဗီဒီယိုလေးဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်ဒီနေ့တိဆက်ပေးခဲ့တဲ့သတင်းတွေကတော့ဆက်လက်ပြီးတော့လဲပေါ့เนาะဒီတာယာနဲ့ပတ်သက်ပြီးတော့ပြစ်ခတ်မှုတွေဇလိုက်ဖြစ်နေတယ်ပေါ့เนาะအဲ့တော့ဒါဘယ်လိုမျိုးထပ်ပြီးတော့ဒီတာယာတွေကဒီအပေါ်မှာဘယ်လိုမျိုးတုတ်ပြောင်းမလဲဆိုတော့စောင့်ကြည့်နေတယ်ပေါ့เนาะဗီဒီယိုလေးကဒီလောက်ပါပဲအဆောက်အဦကြည့်ပြီးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ